အားလုံးပဲမင်္ဂလာပါဒီနေ့တော့ Adobe Photoshop မှာယခုလိုမျိုး design လေးတစ်ခုဖန်တီးရေးဆွဲမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဘောင်လေးတွေမှာကနုတ်ပန်းလေးတွေဖန်တီးထားတယ်နောက်ဒီဘောင်လေးတွေမှာ gradient တွေနောက်ကနုတ်ပန်းပေါ်မှာလည်းရောင်ပြေးလေးတွေရှိနေတာကိုတွေ့ရမှာပါဒီသင်ခန်းစာမှာဆိုလို့ရှိရင်ကျွန်တော်အပိုင်းတစ်ခုခွဲပြီးတော့သင်ကြားပေးမှာဖြစ်ပါတယ်ပထမတစ်ပိုင်းအနေနဲ့ကတော့ဒီကနုတ်ပန်းတွေနောက်ဒီဘောင်တွေကိုဘယ်လိုရေးဆွဲမလဲဆိုတာကိုသွားမယ်ဒုတိယပိုင်းအနေနဲ့ကတော့ဒီအထက်မှာရှိတဲ့ဒီ CAG construction ဆိုတဲ့စာသားလေးရဲ့နောက် divider ရဲ့နောက်ဒီစာသားလေးတွေအထက်မှာဖြစ်ပါတယ်ဒီစာသားတွေအကုန်လုံးပြီးသွားပြီဆိုလို့ရှိရင်တော့ယခုလိုမျိုး A4 size ပေါ်မှာသွားပြီးတော့ဒီပုံလေးတွေကိုနေရာချတဲ့ဘိုင်းကိုသင်ကြားပေးမှာဖြစ်ပါတယ်ဒါကတော့ဒုတိယပိုင်းအနေနဲ့ဆက်ပြီးတော့လေ့လာမှာပါယခုလောလောဆယ်တော့ပထမပိုင်းအနေနဲ့ဒီပုံမှာရှိတဲ့ဒီဘေးဘက်ကကနုတ်ပန်းတွေဘောင်တွေကိုဘယ်လိုရေးဆွဲမလဲဆိုတာအရင်ဆုံးလေ့လာပါမယ်အဲ့တော့ဒီကနုတ်ပန်းတွေရဖို့အတွက်ကသင်ခန်းစာ folder ထဲမှာဆိုလို့ရှိရင်ဒီ JPEG file လေးတစ်ခုကျွန်တော်ပေးထားတယ်ဒီ file လေးကိုယူသုံးလဲရတယ်ဒီမှာဆိုလို့ရှိရင်သူက rasterized file ဖြစ်ပါတယ် raster ဖြစ်တဲ့အတွက်သူကမြင်ကွင်းချဲလိုက်ရင်ပုံတွေဟာအနားဆောင်တွေကဝါးနေတာတွေ့ရမှာပါဒီပုံလေးကိုကျွန်တော်တို့ vector ဖြစ်ပြန်ပြောင်းယူမယ်ဒါမှမဟုတ်လို့ရှိရင်လည်းဒီဘက်မှာရှိတဲ့ဒီ curve flower လေးကိုကျွန်တော်တို့ဒါ vector ဖြစ်ပြောင်းပြီးတော့ဒါပြန်သုံးမှာဖြစ်ပါတယ်အဲ့တော့ vector ဖြစ်ပြောင်းဖို့အတွက်ဆိုလို့ရှိရင်ဒီပုံလေးကိုကျွန်တော်တို့ကIllustrator မှာသွားပြီးတော့ line တွေတတ်မှာဖြစ်ပါတယ်။ဒါကြောင့်အရင်ဆုံး Illustrator ဖွင့်ပါမယ်။ဆိုတော့ Illustrator ထဲမှာကျွန်တော် file တစ်ခုခေါ်မယ် create new ဒီထက်မှာဆိုလို့ရှိရင် width တန်ဖိုးcell လက်မှာ height တန်ဖိုးကိုလည်း cell လက်မှာထားမယ်။ပြီးတော့ create လုပ်လိုက်ပါမယ်။ဒီထက်မှာခုနကဒီ vector flower လေးကိုသွားပြီးထည့်မယ်။ဆိုတော့ file ထဲကနေပြီးတော့ placeတော့သင်ခန်းစာ folder ထဲမှာရှိတဲ့ဒီ corner 2လေးပဲကျွန်တော်ယူလိုက်မယ် place အဲ့တော့ဒီထက်မှာ piece ဆွဲလိုက်မယ်အဲ့တော့ဒါကvector ပုံဖြစ်တယ်နောက်သူ့မှာရေးစားတွေပါနေတယ်ဆိုတော့ဒီ line တွေကိုကျွန်တော်တို့ကပို့ပြီးတန့်သွားအောင်လို့ဒါ vector ဖြစ်ပြောင်းမှာဖြစ်ပါတယ်အဲ့တော့ဒီ raster ပုံတွေကို vector ဖြစ်ပြောင်းနေတယ်ဆိုလို့ရှိရင်ဒီကနေပြီးတော့ image trace ဒါဆိုရင်ပုံလေးက vector တော့ဖြစ်သွားပြီကြိုက်တဲ့လောက်ချက်ဒီပုံကဝါးသွားတာမျိုးမရှိတော့ဘူး quality ဟာဒါကောင်းနေတာကိုတွေ့ရမှာပါ control 0ပြန်နှိပ်မယ်အဲ့တော့ဒီပုံလေးကိုကျွန်တော်နောက်မှရှိတဲ့ဖြူသားတွေမလို့ခြင်းကိုဖျောက်ချင်ပါတယ်ဒါကြောင့်မလို့ image trace panel ဖွင့်လိုက်မယ် trace panel ထဲမှာရှိတဲ့ဒီ advanced ထဲကိုသွားမယ်ဒီထက်ကနေမှဒီ ignore white ကိုရွေးပါမယ်ဒါဆိုလို့ရှိရင်ပုံရဲ့နောက်မှာရှိတဲ့ဖြူသားတွေမရှိတော့ဘူးအဲ့တော့ပုံကိုကျွန်တော်ပုံလေးရောင်လေးထည့်ဖို့အတွက်ဆိုရင် expand လုပ်ဖို့လိုပါတယ်ဒါကြောင့်မလို့ expand လုပ်မယ်ဒါမှသာဒီပုံကိုလိုတဲ့အရောင်လေးကျွန်တော်တို့ဒါပြုပြင်နိုင်မှာဖြစ်ပါတယ်ဒီမှာဆိုရင်စိတ်ကြိုက်အရောင်လေးကျွန်တော်ထည့်နိုင်ပါပြီလောလောဆယ်တော့မဲလေးပဲထားပါမယ်အဲ့တော့ဒီပုံလေးကို file တစ်ခုအနေနဲ့နာမည်ပေးပြီးသိမ်းမယ်အဲ့တော့ file ထဲကနေပြီးတော့ save ဘာနာမည်နဲ့သိမ်းမလို့ဆိုရင် curve flower လို့ပေးလိုက်မယ်ပြီးလို့ရှိရင် save အဲ့တော့ Illustrator extension နဲ့ပဲသိမ်းမှာဖြစ်တဲ့အတွက် Illustrator 2020နဲ့ပဲသိမ်းမယ် okayပြီးတော့ကျွန်တော် Photoshop ပြန်သွားပါမယ်အဲ့တော့ Photoshop မှာဒီပုံလေးဒီ USR လေးရိုက်မှာဖြစ်ပါတယ်အဲ့တော့ဒါဟာ visiting card size ဖြစ်တဲ့အတွက်ဒီ image size မှာဝင်ကြည့်မယ်ဆိုလို့ရှိရင်သူဟာ3.45 height ကတော့ 2.1 ဖြစ်ပါတယ်ဆိုတော့ file တစ်ခေါ်လိုက်မယ် file လေးက new 3.45 2.1 3.45 2.1 ထားပါမယ်ပြီးတော့ resolution ကတော့300ပဲထားပြီးတော့ create လုပ်လိုက်မယ်ဒါဆိုရင် document တစ်ခုရပြီဒီနေရာမှာကျွန်တော် background color လေးထည့်မှာဖြစ်ပါတယ်ဆိုတော့ foreground color ကိုသွားမယ်ဒီနေရာမှာ color တန်ဖိုးတွေအားလုံးကို0တန်ဖိုးကိုတော့10ထားလိုက်မယ်ပြီးတော့ okay အရောင်လေးထည့်ချင်တာကြောင့်မလို့ edit ထဲကနေပြီးတော့ fill သုံးမဲ့ဒီ fade color ကတော့ foreground ရဲ့အရောင်ယူချင်တာမို့လို့ဒီနေရာမှာforeground ထားမယ်ပြီးတော့ okay ဒါဆိုရင်ခုနကကျွန်တော်တို့ရွေးထားတဲ့အရောင်လေးဒီထက်မှဝင်သွားပါပြီဒါဆိုရင်ကျွန်တော်တို့ curve လေးစပြီးတော့ place လုပ်မယ်ဒါကြောင့် file ထဲကနေပြီးတော့ place embed ခုနသိမ်းလိုက်တဲ့ curve flower ဆိုတာလေးကိုရွေးမယ်ပြီးတော့ place okay အဲ့တော့ပုံလေးကိုအနေနဲ့သေးပါမယ်အဲ့တော့ USR ကိုတော့မိမိစိတ်ကြိုက်လိုသလောက်ဒါသေးကြီးပြုလုပ်လို့ရပါတယ်okay ပြီးတော့မှန်ကြီးလေးနဲ့ထားလိုက်ပါမယ်အဲ့တော့ဒီပုံလေးကိုရောင်ကြီးလေးထည့်ချင်တာပါဒါကြောင့်မလို့ဒီ curve flower layer မှာ right click လုပ်မယ်
ပြီးလို့ရှိရင်ဒီ blending option ကိုသွားမယ်ဒီနေရာလေးမှာ gradient ဆိုတော့ gradient overlay ရွေးလိုက်ပါမယ်အဲ့တော့ gradient မှာမိမိစိတ်ကြိုက်ရောင်တွေဒီမှာကျွန်တော်ရွေးချယ်နိုင်တယ်ဒီထက်မှာကျွန်တော်လိုချင်တဲ့ဒီရွှေရောင် gradient ကမရှိဘူးမရှိတဲ့အတွက် gradient တွေ import လုပ်ပါမယ်ဆိုတော့ gradient ကိုလေးဖွင့်လိုက်မယ်ဒီထဲကနေပြီးတော့ import gradient ရွေးမယ်သင်ခန်းစာ folder ထဲမှာရှိတဲ့ access tag ကဒီ golden gradient လေးရွေးလိုက်မယ်ဒါဆိုရင်ဒီထဲမှာကျွန်တော် gradient မျိုးစားလေးတွေရွေးလို့ရပါပြီဆိုတော့ဒါလေးရွေးလိုက်မယ်အဲ့တော့ gradient မျိုးစားရွေးပြီးသွားတဲ့အခါမှာ gradient ရဲ့ position ကိုလည်းလိုသလိုဒီလိုလေးဒါချိန်လို့ရပါတယ်ဆိုတော့ညီမတို့တိုင်းလေးပဲထားမယ် okay အဲ့တော့ဒီ layer လေးကိုပွားချင်တာကြောင့်မလို့ alt လေးဖိထားပြီးတော့ဒီဘက်ကိုဆွဲလိုက်မယ်ပြီးတော့ control T ပြီးတော့ shift လေးနှိပ်ထားပြီးတော့ shift key လေးဖိထားပြီးတော့လိုသလောက်ဒီ degree လေးကိုစောင်းလိုက်ပါမယ်ပြီးတော့သူ့လည်းဒီဘက်မှာနေရာချမယ်ဒါဆိုရင်ကျွန်တော်တို့ပုံလေးပြီးပြီအဲ့တော့သူ့ရဲ့ဒီဘေးဘက်အကွာဝေးလေးတွေနည်းငယ်ညီသွားအောင်ချိန်ပါမယ်ဆိုတော့ဒီအပေါ်ဘက်မှာရှိတဲ့ဒီ pattern လေးကိုဖိပြီးအောက်ကိုဆွဲချလာမယ်သူ့ရဲ့ wine tempo က 0.1 လောက်ထားလိုက်မယ်ဒီတိုင်းပဲဒီဘက်ဘက်ကနေလည်း tempo လေးကို 0.140 လောက်ထားလိုက်မယ်ပြီးလို့ရှိရင်အောက်ဘက်ကိုလည်းဒါဒီ guideline လေးတွေတတ်မှတ်ပါအောင်မယ်ဆိုတော့ဒီမှာလည်းလိုပဲဖိပြီးတော့ဆွဲသွားလိုက်မယ်ဒီဘက်မှာလည်းသူရဲ့ကွာဝေးလေးချိန်လိုက်ပါမယ်ဒါတော့မိမိစိတ်ကြိုက်လိုတဲ့ size တွေရွယ် size ချိန်နေပါတယ်ဆိုတော့ဒီ layer လေးကိုလည်းညာဘက်နှင်းငယ်ပြန်ဘက်နှင်းငယ်ပြန်ကတ်မယ်အဲ့တော့ဒီပေါ်မှာသွားပြီးတော့ခုနကဒီနမူနာမှာပြခဲ့သလိုပေါင်လေးဆွဲမှာဖြစ်ပါတယ်ဒါကြောင့်ဒီ toolbox ထဲကနေပြီးတော့ selection 2ရွေးမယ်ဒီ guideline တိုင်းပဲတစ်ခါတည်းဖိပြီးတော့ selection တစ်ခုရွေးလိုက်ပါတယ်ဆိုတော့ layer တစ်ခေါ်ပါမယ်အပေါ်ဆုံး layer တစ်ချက်နှိပ်ပြီးတော့ new layer layer 1မှာသွားပြီးကျွန်တော် stroke ထည့်မှာဖြစ်ပါတယ်ဒါကြောင့် edit ထဲကနေပြီးတော့ stroke အဲ့တော့ stroke ရဲ့ US ကိုတော့5အရောင်ကတော့ကြိုက်တဲ့အရောင်သုံးလို့ရပါတယ်ဒီနေ့မှာကျွန်တော်ဖြူလေးပဲထားမယ်နောက် location ကတော့ center ပဲသုံးပါမယ်ပြီးတော့ okay ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ဖြူရောင်လေးရသွားပြီအဲ့တော့ဒီ guideline တွေကျွန်တော်မလိုချင်သေးဘူးခဏလေးဖြောက်ထားခြင်းပါတယ်ဒါကြောင့် view ထဲကနေပြီးတော့ show ထဲကနေပြီးမှ guide ကိုခဏဖြုတ်ထားလိုက်မယ်အဲ့တော့ဒီမှာသူ့ရဲ့ဒီ gradient လေးတွေကလည်းကနုတ်မှာရှိတဲ့အရောင်တိုင်းလေးရွေးချယ်တာဖြစ်ပါတယ်ဒါကြောင့် layer ထဲမှာရှိတဲ့ဒီ curve flower လေးမှာရှိတဲ့ဒီ gradient လေးကို order နဲ့ဖြစ်ပြီးတော့ဒီ layer 1မှာဆွဲတင်လိုက်ပါတယ်ဒါဆိုရင် layer 1မှာပါဒီ gradient တွေဝင်သွားပါပြီအဲ့တော့ gradient ရဲ့ position တွေကျွန်တော်ပြင်ချင်တယ်ဆိုရင်လည်းချိန်ပြီးဒီမှာဝင်ပြီးတော့ပြင်လို့ရပါတယ်အဲ့တော့ gradient ဒီနာမည်လေးပေါ်မှာနှစ်ချက်နှိပ်မယ်ပြီးလို့ရှိရင် gradient ဒီ style box လေးကြာလာပြီဆိုရင်ဒီမှာလိုသလို gradient တွေဒါကျွန်တော် mouse နဲ့ဖိပြီးတော့ပဲဒါလိုအဲ့လိုဆွဲရွှေ့လို့ရပါတယ်ဆိုတော့ရောင်လေးနေရာချပြီးဆိုရင်တော့ okay အဲ့တော့ gradient မှာဒီပိုင်းလေးကျွန်တော်မလိုပါဘူးဒါတွေကိုဖြတ်ချင်ပါတယ်ဒါကြောင့် toolbox မှာဒီ rectangular mouse 2ကိုရွေးထားတဲ့ချိန်မှာပဲဖိပြီးတော့ select လုပ်လိုက်မယ်အဲ့တော့ဒီပြင်ပပိုင်းလေးတွေကမလိုတဲ့ပိုင်းတွေမလို့ delete နဲ့ဖြတ်လိုက်မယ်ဒီတိုင်းမဲ့ဒီအောက်ဘက်မှာလည်းဖြတ်ပါမယ်အဲ့တော့ဒီအောက်ဘက်မှာလည်းမလိုတဲ့ပိုင်းလို့ select လုပ်ပြီးတော့ delete ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ပုံမှာပြထားသလိုမျိုးအပြည့်ဘက်ဘောင်တော့ရပါပြီဒီအတွင်းဘက်ဘောင်လေးလည်းဖန်တီးပါအောင်မယ်ဒါကြောင့်မလို့ toolbox ထဲကနေပြီးတော့ rectangle tool လေးဒီ rectangle drawing tool လေးရွေးပါမယ်ပြီးတော့သူရဲ့ mode က shape mode ကိုသုံးပြီးဆွဲမယ်လောလောဆယ်ဒီဘောင်နားမှာကတ်ပြီးတော့ခုလိုမျိုးချိန်ပြီးဆွဲပါမယ်အဲ့လိုဆွဲတဲ့အခါမှာဒီ plus လေးနဲ့ဒီဘောင်လေးနဲ့နည်းငယ်ခွာပြီးတော့ရေးဆွဲမှာဖြစ်ပါတယ်ဆိုတော့သူရဲ့ဒီ stroke color တွေstroke ရမျိုးစားတွေကဒီမှာ default အဖြစ်တော့ solid ရှိနေနိုင်တယ်နောက်ဒီ size တွေကဒါ stroke ရ US size ဒီမှာပြင်နိုင်တယ်ဒါလို့ဆိုကျွန်တော် fade color မယူပါဘူးဒါကြောင့်မလို့ဒီ properties မှာ fade color ကို none ထားလိုက်မယ်အဲ့တော့ဒီကပြင်လို့လည်းရတယ်လို့ဒီမှာရှိတဲ့ဒီ option bar ကတော့ပြင်လည်းရပါတယ်ဒါလို့ဆိုတော့ကျွန်တော်ဒီကပဲပြန်လိုက်မယ် fade color က none stroke color ကိုကြတော့1 လို့လေးသုံးလိုက်ပါမယ်နောက် stroke ရဲ့ဒီ US ကိုတော့1ထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ selection ဖြောက်ကြည့်မယ်layer ထဲမှာလွတ်တဲ့ layer မှာတစ်ချက်နေလိုက်ရင်ဒီမှာဝါရောင်ပပလေးဒါ line တစ်ခုရှိနေတာကိုတွေ့ရမှာပါ rectangle layer ကိုပြန်သွားမယ်ဒီမှာပဲကျွန်တော်တို့ဒီ dot လေးတွေဖြစ်သွားအောင်ဖန်တီးပါအောင်မယ်ဒါကြောင့်မလို့သူ့ရဲ့ style ကိုဒီ dash line လေးရွေးလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီ line လေးဟာဆက်လေးတွေဖြစ်သွားတာတွေ့ရမှာပါအဲ့တော့တကယ်တော့ဒီဘက်က dash line မသုံးမဲ့နဲ့ကျွန်တော်တို့ solid ပဲပြန်ရွေးကြည့်မယ်ဒီမှာလည်းကျွန်တော်တို့ dash တွေပြင်လို့ရပါတယ်dash line မှာဒီမှာ dash tempo ကို5 gap tempo ကို2ထားလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာသုံးထားတဲ့ဒီ gap တွေကပထမပုံစံမတူတော့ဘဲနဲ့နည်းနည်းလေးပို့ပြီးတော့ရှည်သွားတော့တွေ့ရမှာပါ
အဲ့တော့သူ့မှာရှိပြီးသားဒီ dash တွေကိုယူသုံးလိုက်ရတယ်ဒါမှမဟုတ်မိမိစိတ်ကြိုက်ဥမာ dash ကို12လောက်ထားလိုက်မယ်gap ကို2လောက်ထားလိုက်မယ်ဆိုရင်ဒီမှာရှိတဲ့ line တွေကပို့ပြီးတော့ဒါရှည်သွားတာကိုတွေ့ရမှာပါအဲ့တော့ gap တွေကိုလိုသလိုလဲပြင်နိုင်တယ်လို့ဒီ dash တွေကိုလည်းလိုသလိုပြင်နိုင်တာတွေ့ရမှာပါဆိုရင်20လောက်ထားကြည့်မယ်ဒါဆိုရင် line တွေပို့ပြီးတော့ဒါကျဲသွားပါတယ်ဆိုတော့လောလောဆယ်တော့ dash tempo ကို5 gap tempo ကို2ထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ USR တိုင်းဒီ dash line တွေရလာတာတွေ့ရမှာပါနောက်တစ်ခုကဒီမှာရှိတဲ့ dash line တွေဟာဒီ curve line တွေပေါ်မှာရှိနေဖို့မလိုပါဘူးဒါတွေကိုလည်းကျွန်တော်ဖြတ်ထုတ်မှာပါဒါကြောင့် toolbox ကနေပန်တူးလေးယူမယ်ဒီ line တွေဟာဒီ workpad လေးက select ဖြစ်နေဖို့လိုတယ်ဒါကြောင့်မလို့ rectangle တစ်ချက်နှိပ်မယ် plus လေးပေါ်လာပြီဆိုရင် one click ပြီးရင်ဒီမှာလည်းလိုပဲ plus လေးပေါ်ရင် one click ဒီမှာလည်းဒီတိုင်းပဲမိမိဖြတ်ချင်တဲ့နေရာမှာ point လေးတွေရှောက်ပြီးတော့ပေးလိုက်ပါမယ်အဲ့တော့ဒီ down point တွေဟာမလိုချင်ပါဘူးဒါကြောင့်မလို့ keyboard က control နှိပ်ထားပြီးဒီ down မှာရှိတဲ့ point ကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ keyboard က delete ဒီတိုင်းပဲဒီဘက် down မှာရှိတဲ့ point ကိုလည်း control ဖိထားပြီးတော့တစ်ချက်နှိပ်မယ်ပြီးတော့ delete ဒါ solution တော့ဒီမလိုအပ်တဲ့ point ကိုကျွန်တော်နှုတ်ပလိုက်ပြီးဖြစ်တဲ့အတွက်ဒီ line လေးပဲကြံခဲ့တာဖြစ်ပါတယ်အဲ့တော့ layer မှာဒီလွတ်တဲ့ layer မှာတစ်ချက်သွားနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ဒီ twin back က dash line လေးတွေလည်းရပြီအပြင်ဘက်မှာရှိတဲ့ border လည်းရပြီဆိုတော့ twin back က dash line ကတော့အဝါရောင်နုသုံးထားတဲ့workpad ဖြစ်ပါတယ်အပြင်ဘက်ကဒီ layer 1ကြီးကတော့ဒါကျွန်တော် edit ထဲက stroke ခေါ်ထားတယ်ပြီးမှ gradient overlay ထည့်ထားတဲ့ဒီ layer ဖြစ်ပါတယ်ယခုဆိုလို့ရှိရင်ဒီနမူနာ file မှာပြခဲ့သလို corner flower လေးတွေရဲ့ corner curve တွေရဲ့နောက်ဒီမှာ line မှာရှိတဲ့ gradient တွေရဲ့နောက် dash line တွေရဲ့ဖန်တီးပြီးသွားပြီဖြစ်ပါတယ်အဲ့တော့နောက်ဘက်မှာဒီတွင်းဘက်မှာရှိတဲ့စာသားလေးရဲ့ဒီ divider တွေကိုတော့ဒုတိယ lesson အနေနဲ့ဆက်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်ဆိုတော့ပြောရင်းနဲ့ပထမပိုင်းသင်ခန်းစာလေးဒီတင်နဲ့ရန်လာချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်